ိုင်ငံပေါင်း14နိုင်ငံကရိုးရာယဉ်ကျေးမှုအမွေအနှစ်တွေကို Global Village အမည်နဲ့ပြသခဲ့တဲ့အကြောင်းကိုတော့ MCN သတင်းထောက်အေးမြတ်ကအခုလိုပဲတင်ဆက်ပေးထားပါတယ်ရှင်နိုင်ငံပေါင်း14နိုင်ငံကရိုးရာယဉ်ကျေးမှုမွေးနှစ်တွေကိုတနင်္လာရက်မှာလေ့လာခန်းစားနိုင်ဖို့ Global Village ယဉ်ကျေးမှုမွေးနှစ်ပြပွဲကိုရန်ကုန်မြို့ပြည်သူ့ဥယျာဉ်မှာရှိတဲ့ဒဲရန်ကုန် Gallery မှာဩဂုတ်လ1ရက်နေ့ကပြသခဲ့ပါတယ်ဒီပြပွဲကိုတော့နိုင်ငံတကာကလူငယ်တွေအတွက်လောက်ကင်ခွင်လန်းတွေပေးနေတဲ့ဖိလစ်ပိုင်နိုင်ငံအခြေစိုက် ISIS ဖွဲ့ကနေနိုင်ငံတနိုင်ငံကြားမတူညီတဲ့ယဉ်ကျေးမှုတွေကိုလေ့လာဖို့အတွက်ကျင်းပခဲ့တာလည်းဖြစ်ပါတယ်So Global Village is a တမန်တော်နေမြန်မာနိုင်ငံမှာရှိတဲ့မတူညီရင်ကျေးမှုတွေလေ့လာခွင့်ရတယ်။ဒါပြင်ဒီနိုင်ငံရဲ့အကြောင်းလည်းပို့ပြီးတော့သိလာတာပေါ့။ကျမတို့ ISIS အဖွဲ့အနေနဲ့ကလည်းနိုင်ငံတကာနိုင်ငံချင်းစီရဲ့ယဉ်ကျေးမှုကိုမြင့်တင်ဖို့အတွက်အဓိကရည်ရွယ်ရလေ။ဒါဟာပိုကောင်းတဲ့လူပေါင်းအဖွဲ့အစည်းတစ်ခုတည်ဆောက်နိုင်မယ်လို့ကျမတို့ကတော့ယုံကြည်ထားပါတယ်။ဒီပွဲမှာတော့မြန်မာ၊ထိုင်း၊ဖိလစ်ပိုင်း၊အင်ဒိုနီးရှား၊ဗီယက်နမ်၊ဂျာမနီအီတလီ၊နီပေါ၊တရုတ်စတဲ့နိုင်ငံပေါင်း14နိုင်ငံကထင်ရှားတဲ့ရိုးရာစားစာတွေအပြင်အထင်ကရနေရာဒေသတွေနဲ့အဆောက်အဦကိုပြသခဲ့ကြတာဖြစ်ပါတယ်။ Okay ပါ၊ကျွန်မအရင်ဝမ်းသာပါတယ်။ဒီစင်မှာလူတွေအများကြီးကလည်းစိတ်ဝင်စားနဲ့ပူပေါင်းပါဝင်ကြတယ်။ဒီလိုယဉ်ကျေးမှုပွဲတော်ကြီးအောင်မြင်မယ်လို့လည်းယုံကြည်တယ်။လာမယ့်2026ဇန်နဝါရီလမှာလည်းဒီလိုကျင်းပသွားဖို့ရှိတယ်။အဲ့ဒီအခါကျလို့ရှိရင်အခြားနိုင်ငံတွေကလည်းပူပေါင်းပါဝင်ကြမှာဖြစ်တယ်လို့မြန်မာနိုင်ငံအနေနဲ့လည်းပါဝင်ဖို့အတွက်ဖိတ်ခေါ်ပါတယ်ရှင့်။With more countries represented, so I hope that you guys can join that as well. ဒီပြပွဲကနေရိုးရာယဉ်ကျေးမှုတွေကိုဖလှယ်နိုင်ခဲ့တဲ့အပြင်တနိုင်ငံနဲ့တနိုင်ငံချစ်ခင်ရင်းနှီးမှုကိုပါရရှိနိုင်မှာလည်းဖြစ်ပါတယ်ရှင်။